အားလုံးမင်္ဂလာပါခင်ဗျာဒီနေ့ညနေခင်းမှာလဲကျွန်တော်တို့ပြန်လည်ဆုံတွေ့ပြီးတော့မှာဖျားသိခင်ကိုအတူတူပါမျက်မှောက်ပြုဆုတောင်းမယ်နောက်ကဘတော်တွေကိုကျွန်တော်ဆင်ခြင်မယ်ပြီးတဲ့အခါဖျားသိခင်ကိုပြုကိုးပေးမယ်အစီအစဉ်တွေတော့မှာဖြစ်ပါတယ်ဒီအချိန်တိုင်းဒီပြင်ဆင်ပေးတဲ့အချိန်တွေအတွက်ဖျားသိခင်နာမတော်ကိုပုံချပါစေကျွန်တော်တို့မသွားခင်မှာစေတလုံးသားကိုဒီနေ့တုံးဆက်ခုနှစ်ခုမ
ဖြစ်တယ်။ဒီနေ့ကျွန်တော်တို့ရဲ့တောင်းဆောင်နေတဲ့အရာတွေကျွန်တော်တို့စိတ်နှလုံးကလိုအပ်တဲ့အရာတွေကဘုရားသခင်တပါးသီးသာနဲ့ပေးနိုင်တယ်ဆိုတာကိုကျွန်တော်တို့အတူတူကဝန်ခံရအောင်။ဒီနေ့ဘုရားသခင်မတတ်နိုင်တဲ့အရာမရှိဘူး။အရာအလုံးကဘုရားရဲ့လက်ထဲမှာပဲဖြစ်တယ်ဆိုတာကိုဒီနေ့ကျွန်တော်တို့အတူတူကဝန်ခံလျက်ကုံတော်ကိုချီးမွမ်းပြီးတော့မှဒီနေ့အထံတော်လေးတို့တို့ဝင်ကြပါစို့။ဖြစ်ပြနေတဲ့အရာတွေကိုကျွန်တော်တို့လူဉဏ်နဲ့နားမလည်နိုင်ပါဘူးဖခင်သခင်ဒီနေ့ကျွန်တော်တို့ကြုံတွေ့နေရတဲ့အခြေအနေတွေကျွန်တော်တို့မျှော်လင့်စောင့်စားနေရတဲ့အခြေအနေတွေကိုနားမလည်နိုင်ဘူးကိုရော
ဒါပေမဲ့ကိုတော်ကကျွန်တော်တို့ချီးမွမ်းထိုက်တဲ့ဘုရားဖြစ်တယ်ဆိုတာကိုတော့နှလုံးသားထဲမှာသိရှိပါတယ်ဗျာဘုရားသခင်ဒီနေ့ကျွန်တော်တို့နားမလေတဲ့အချိန်တိုင်းမှာလည်းချီးမွမ်းမယ်နားမလေတဲ့အချိန်တိုင်းမှာလည်းကိုရှင်ကိုကူးစားမှာဖြစ်တယ်ဗျာဘုရားသခင်ဆက်လက်ရေးဆွဲခေါ်တော်မူပါကိုရှင်ရဲ့နှလုံးသားထဲမှာကိုရှင်ရဲ့လက်တော်ထဲမှာပဲကျွန်တော်တို့လုံခြုံစွာနေရပါမိကြောင်းဆက်လက်ရေးဆွဲခေါ်တော်မူပါမိကြောင်းကိုရှင်နာမတော်ကိုမြည်ပြတဲ့ဆုတောင်းပါယူပါဗျာသခင်မေဆွေကျွန်တော်တို့ဒီကွာဆက်လက်ပြီးတော့မှဝိပုကိုဝယ်ချရအောင်ဟာလေလုယာမြေဆုံးသောဘုရားကိုခိုးလုံးပြီးအခက်ခဲပြဿနာဂျုံလာတိုင်းမှာနေသက်ခြင်းမရှိတာငါလေးပါကြောက်လေဘုရားသာသမီးတွေမှာဆိုပြီးစေတုခတွေဂျုံလာတိုင်းမှာလာလီအငင်းနေတာပါကြောင်းလဲနာမလဲလဲရှိဝန်နေမယ်နာမလဲလဲစုတောင်းနေမယ်နာမလဲလဲကိုစားနေလိုက်မယ်ညာသခင်ရဲ့
သူတွေရှိကောင်းရှိမယ်ဒါပေမဲ့ကျွန်တော်တို့နဲ့အတူမိတ်ဆွေဒီနေ့ဘုရားသခင်ရဲ့နှုတ်ကပတ်တော်ဘုရားသခင်ရဲ့ခြေဆုတော်ကကျွန်တော်တို့အတွက်လုံလောက်တယ်ဆိုတာကိုဒီနေ့အသိပေးခြင်းနဲ့ဘုရားသခင်ရဲ့ခြေဆုတော်သာလေကျွန်တော်တို့ကိုဖေးမနိုင်တဲ့အရာဖြစ်တယ်ဆိုတာကိုဆက်လက်ပြီးအတူတူပါဝန်ခံကြပါစို့
worship you. Yeah, the king, the man, and the one thing, all the love, yeah, the king, and the one. ဒီနေ့ကျွန်တော်ရဲ့ဘုရားခင်ရဲ့ကြီးစွာကြောင်းပြန်လဲဆုံတွေ့ပြန်လဲဆုတောင်းဖို့အချိန်ရောက်လာတယ်ဒီနေ့နှုတ်ကပတ်တော်ကိုဝင်ခဲ့မြဲအကြောင်းမှာကျွန်တော်စိတ်ထဲမှာပေါ်လာတာကဒီလာဟာကျွန်တော်ရဲ့ Christian Family Christian Home လာဖြစ်တယ်ဗောနော်ဒီအပြင်ကိုကျွန်တော်ရဲ့အသင်းတော်ဆိုရလေပဲကျွန်တော်ရဲ့မိသားစုတွေကိုလည်း ညွှန်ထားတဲ့အပိုင်းလေးဒီထားပြီးတယ်အဲ့ဒါကိုကျွန်တော်ဝင်ခိုင်းနေတယ်ဒီနေ့ကျွန်တော်ရဲ့တာဝန်ပါတယ်လေဆိုတာမြန်မာပြည်ကြီးရဲ့နှစ်ခက်ခဲနေတဲ့အခြေအနေမှာဘာတာဝန်ရှိတယ်လဲဘယ်လိုများကျွန်တော်တို့ဆက်လက်တွေ့ကြမလဲဆိုတာကိုနှုတ်ကပတ်တော်ကပြောတဲ့အချိန်မှာเนาะကျွန်တော်ဒီနေ့နှုတ်ကပတ်တော်ကိုဝင်ခိုင်းမြဲအကြောင်းပါယောမအိုရာစာအခန်းကြီး၅ခြေကဖြစ်ပါတယ် ယောမအိုရာစာခန်းကြီး၅မှာပြောထားတဲ့အခြေအနေလေးကိုကျွန်တော်တို့ကခွန်အားယူပြီးတော့မှဒီနေ့မိသားစုရဲ့အရေးကြီးဆုံးကိုပြောချင်ပါတယ်ယောမအိုရာစာခန်းကြီး၅ငယ်၁ကနေ၁၁ကြားမှာဖြစ်ပါတယ်အဲ့ဒီမှာရှိတဲ့အကုန်လုံးကိုကျွန်တော်ပြောတော့မှာမဟုတ်ဘူးဒါပေမဲ့
အဲ့ဒီမှာရှိတဲ့အချက်ကလေးတွေကိုကျွန်တော်ရွေးရပြီးတော့ပြောသွားမှာဖြစ်ပါတယ်ရှေးဥစွာဖတ်ကြည့်အောင်နော်ခန်းကြီး9ငယ်တိက္ကဏီ17ဖြစ်ပါတယ်ထို့ကြောင့်ငါတို့ဒီယုံကြည်ခြင်းရှိပြီးဖြောင့်မတ်ရသူရောက်ရင်ငါတို့သခင်ယေရှုခရစ်အားဖြင့်ဘုရားသခင်ရှေ့တော်၌ငြိမ်သက်ခြင်းကိုခံစားကြရ၏ထို့ကြောင့်ရှေးဥကိုခံစားရသည့်အကြောင်းမှာယုံကြည်ခြင်းရှိပြီးထိုသခင်အားဖြင့်သာခံစားသောအခွင့်ကိုပြရချင်သူဖြစ်၍ဘုရားသခင်ဘုန်းတော်ကိုမျှော်လင့်၍ဝါကျွားဝမ်းမြောက်ခြင်းရှိကြ၏ထိုမြတ်မကဒုက္ခဆင်းရဲခြင်းကိုခံ၍ဝါကျွားဝမ်းမြောက်ခြင်းရှိကြ၏အကြောင်းမူကားဒုက္ခဆင်းရဲခြင်းသည်တိခံခြင်းကိုပြုစုတတ်၏တိခံခြင်းသည်လည်းတည့်တည့်ထင်ရှားခြင်းကိုပြုစုတတ်၏တည့်တည့်ထင်ရှားခြင်းသည်လည်းမျှော်လင့်ခြင်းကိုပြုစုတတ်၏ထိုမျှော်လင့်ခြင်းသည်ရှက်ချောက်စရာအကြောင်းနှင့်ကင်းလို၍အဘိကျောင်းနီးကင်းလို၏အဘိကျောင်းနီးဟုမူကားငါတို့အားပေးတော်မူသောတရှင်သောဝိညာဉ်တော်သည်ဘုရားသခင်မြတ်တာတော်ကိုငါတို့စိတ်နှလုံးထဲသို့ညွှန်လောင်းတော်မူ၏ငါတို့သည်အချိုးနှင်းရှိစဉ်တွင်အချိန်တမခရစ်တော်သည်မတရားသောသူတို့အတွက်ကြောင့်အသေးခံတော်မူ၏ဖြတ်မှတ်သောသူအတွက်ကြောင့်အသေးခံမည်သူရှိခဲ့သူတို့ကောင်းအတွက်ကြောင့်အသေးခံဝန်တော်သူရှိကောင်းရှိလိမ့်မည်မှန်စေတော်ငါတို့သည်အဖြစ်ရှိစဉ်တွင်ခရစ်တော်သည်ငါတို့အတွက်ကြောင့်အသေးခံတော်မူဖြစ်၍ဘုရားခင်ကြီးငါတို့ကိုဘယ်မျက်လောက်ချစ်တော်မူသည်ကိုငါတို့အားထင်ရှားစွာပြတော်မူ၏တို့ဖြစ်၍ယခုတွင်အသွေးတော်အဖြစ်ဖြတ်မရသူရောက်ပြီမှထိုသခင်အဖြစ်အပြစ်ငရဲမှကယ်ချွတ်တော်မူခြင်းသို့ရောက်မည်ဟုတောက်၍မျှော်လင့်စရာရှိ၏အကြောင်းမူကားယံသူဖြစ်လျက်ပင်ဘုရားခင်၏သားတော်အသေးခံတော်မူခြင်းအဖြစ်ငါတို့သည်ဘုရားခင်နှင့်မိသားအားဖွဲ့ခြင်းခြေဆုတော်ကိုခရသည်မှလည်းမိသားယာဖွဲ့ပြီးမှအသက်တော်အပြင်ကယ်တင်တော်မူခြင်းသို့ရောက်မည်ဟုတာ၍မျှော်လင့်စရာရှိထိုမြတ်မကငါတို့သခင်ယေရှုခရစ်အပြင်မိသားယာဖွဲ့ရာခြေဆုကိုယခုခံပြီးလျင်ထိုသခင်အပြင်ဘုရားသခင်၌ဝါကျွားဝမ်းမြောက်ခြင်းရှိကြ၏ဆုတောင်းကြကရောရှင်နှုတ်ဘတ်တော်အပြင်သာမီတယောက်စတူကိုခွန်အားပေးပါဖဖျားနှုတ်ဘတ်တော်ဒီကျွန်တော်ရဲ့ခြေရှိမှာမိခွေဖြစ်တဲ့ကျွန်တော်လန်ကီကိုလင်းစီတယ်လင်းစီပါကျွန်တော်ရဲ့တက်ရှင်ခြင်းမှာနှုတ်ဘတ်တော်အဖြစ်အလိုရောအတိုင်းအသက်ရှင်နိုင်ဖို့ခွန်အားပေးပါကရောရှင်ဒီနေ့တုန်တင်တော်မူပါသခင်ယေရှုခရစ်တော်၏နာမတော်၌ဆုတောင်းစကားအနံ့ကြပါရယ်ဘာသာရမေဆွာဖျားအာမင်ဒီလာကျွန်တော်တို့ခုနပြောသွားတဲ့အချိန်ပဲခရိယန်အင်ဂျယ်ဦးစားပေးတာပေါ့နော်ဒီနေ့ကျွန်တော်တို့ကသိရမယ့်ဟာကကျမ်းစာကပြောတာကကျွန်တော်တို့ကိုဒီနေ့ပြောတဲ့ချမ်းပိုက်လေးဟာဒါရှမသဲအခန်းကြီး18ငယ်20မှာအချောင်းကအချင်းရ၌လူနှစ်ဦးသုံးဦးတို့သည်ငါ၏နာမကိုထောက်၍စီဝေကြ၏ထိုရ၌သူတို့အလေမှာငါရှိ၏ဟုမိန့်တော်မူ၏တဲ့ဒီနေ့မှာအပေါ်မှာဆိုလို့ရှိရင်သူကအတင်းတော်ရဲ့တာဝန်လေးတွေကိုသူပြောထားတယ်နော်တင်တော်ရဲ့အခြေအနေလေးတွေပြောထားတယ်ပြောပြီးတော့မှသူကအချင်းရက်လိုက်လူနှစ်ဦးသုံးဦးကန္နာမကိုထောက်ရစီဝေးတယ်လို့ပြောတယ်နှစ်ဦးသုံးဦးစီဝေးလို့ရှိရင်ခရစ်တော်ဖျားအလေးမှရှိတယ်အတင်းတော်ဆိုတာကဘာလဲအတင်းတော်ဆိုတာကခရစ်တော်၌အတူတူဝစီလုံးခြင်းစီယုံခြင်းအတူတူဝစုယုံခြင်းဆိုတာ assembly เนาะဖျားခင်ရဲ့ယုံကြည်သူများဟာဖျားခင်၌ခရစ်တော်၌ကျွန်တော်တို့အတူတူကစုဝေးကြတယ်ဒါကကွန်ဒိုနီယောပေါ့ဟုတ်လားယုံကြည်သူများစုဝေးရဒါကအသင်းတော်ဖြစ်တယ်ဆိုတော့ဒီနေ့ယုံကြည်သူများလို့ပြောတဲ့အခါမှာခရစ်တော်ကိုယုံကြည်သောကျွန်တော်ကျမတယောက်စီအကုန်လုံးစုဝေးပြီးတော့လာတဲ့အချိန်မျိုးဟာအသင်းတော်အကြီးကြီးကိုကျွန်တော်တို့ကမြင်တယ်ကောင်းပြီဒါပေမဲ့ကျွန်တော်တို့ရဲ့ဒီနေ့နှုတ်ကပတ်တော်မှာဘာတွေတွေ့ရသေးလဲဆိုရှင်house church ရရှိနော်ကျွန်တော်တို့တမန်တော်ဝတ္ထုကိုကြည့်လိုက်လို့ရှင်အိမ်မှာစရတဲ့အတင်းတော်လေးတွေ။နောက်ကျွန်တော်တို့ Methodist တွေဆိုလို့ရှင်နော်ဒါ class meeting တွေဆိုတာကတကယ်တော့အဲ့ဒီနေရာမှာကစုပြီးတော့မှလူတွေခရစ်တော်ဖျား၌အတူတူကစုဝေးပြီးတော့မှနှုတ်ပတ်တော်ရောနှုတ်ပတ်တော်ကိုလေ့လာလို့ဆုတောင်းခြင်းကိုရောပြောင်းလဲဖို့အကြောင်းကိုပေါ့နော်သူတို့ရဲ့ဘဝမှာရှစ်ဘယ်လိုလုပ်ကြမလဲဆိုတာကိုသူတို့ကဥတည်ထားပြီးတော့မှဘုရားသခင်ရဲ့တို့ဘတ်တော့မကွာယူဖျားခင်ကိုအကူပြီးတော့ဆက်သွားကြတယ်ဆိုတော့ဒီနေ့ပြန်ကြည့်လို့ရှိရင်ကျွန်တော်ကအကြီးကြီးတွေပြောပြီးတော့မှဟုတ်လားအတင်းတော်ဆိုတာတခါလေဘုရားကြောင်းကြီးတွေကိုပဲကျွန်တော်ကမြင်တယ်ဒီနေ့ချက်တော့ညီကိုကျွန်တော်တို့အတင်းတော်ဆိုတာနှစ်ဦးသုံးဦးဆိုရင်မိသားစုဝင်
သူတို့ကစုဝေးလို့ရှိတယ်ခရစ်တော်ဟာအလေးမှာရှိမယ်လို့ပြောတယ်ခရစ်တော်ဟာသူရဲ့ဥက္ကောင်အဲ့ဒါကတည်တော်ယုံကြည်သူများစုဝေးခရစ်တော်ပြဥက္ကောင်ကျွန်တော်တို့ခန္ဓာကိုယ်ကြီးဖြစ်တယ်မိသားစုများစုဝေးကျွန်တော်တို့အားလုံးစုဂျေဇူးလေးတွေနဲ့ဘုရားခင်ပေးထားတဲ့စုဂျေဇူးလေးတွေနဲ့ဒါပေမဲ့ခရစ်တော်ဟာဥက္ကောင်ကျွန်တော်အားလုံးကခန္ဓာကိုယ်လေးနဲ့မိသားစုမိဘများဟာဒီနေ့တောင်းဝန်ရှိတယ်မိဘများမိသားစုဘုရားခင်ပေးထားတဲ့သားသမီးတွေအပေါ်မှာသူတို့ဒီဘုရားခင်ကိုသိလာဖို့သူတို့ဒီခရစ်တော်ဘုရားရဲ့နှုတ်ကပတ်တော်ကိုသိရုံမကခရစ်တော်နဲ့အတူအသက်ရှင်တော်ဖို့ကျွန်တော်မှာသူတို့ကိုတပည့်တော်ဆင်ဖြစ်ဖို့အတွက်ကိုတောင်းဝန်ရှိတယ်ကျွန်တော်ရဲ့တောင်းမိသားစုပေါ်မှာဒါမှမဟုတ်ကျမ်းစာမှာခဏခဏကျွန်တော်တွေ့ရတယ်တမန်တော်ထုမှာတွေ့ရမယ်ကျွန်တော်မိသားစုလိုက်နော်ကျွန်တော်တို့ဒီပြောင်းလဲလာတဲ့သူတွေဟာမိသားစုလိုက်ဘက်တစ္စမီလိုက်ခံတဲ့ကြောင့်ဖြစ်ရှိတယ်။ဒါမှမဟုတ်ပြန်ကြည့်တဲ့အခါမှာအသင်းတော်လို့ပြောလို့ရှိရင်ကျွန်တော်တို့ကဒီနေ့ကျွန်တော်ရဲ့မိဘကျွန်တော်ရဲ့သားသမီးနှစ်ဦးသုံးဦးခရစ်တော်အလေးမှာသူကကျွန်တော်ရဲ့ဦးခေါင်းပူဆောင်သူသူရဲ့အုပ်ချုပ်ရေးအောက်မှာကျွန်တော်တက်ရှင်သွားခြင်းဒီအသင်းတော်ဖြစ်တယ်။ဒါမှမဟုတ်ကျွန်တော်တို့မှာတာဝန်ကြီးတယ်မိသားစုမှာတောင်းချင်မိသားစုတိုးပွားရင်ပတ်ဝန်းကျင်အဆင်ပြေတယ်မိသားစုငြိမ်းချမ်းမှုရှိရင်ပတ်ဝန်းကျင်မှာငြိမ်းချမ်းတယ်မိသားစုတွေဝမ်းမြောက်ခြင်းနဲ့အောင်မြင်ခြင်းရှိလို့ရှိရင်ပတ်ဝန်းကျင်မှာအောင်မြင်တယ်တိုင်းပြည်ရဲ့အောင်မြင်ခြင်းဟာလည်းပဲမိသားစုတွေပုံမှန်အားမှုကြည့်ရနော်ဒါမှမဟုတ်အသင်းတော်ရဲ့အောင်မြင်ခြင်းဟာလည်းမိသားစုတွေပုံမှန်အားမှုကြည့်တယ်ဒါမှမဟုတ်ကျွန်တော်ညီကမမတို့ကျွန်တော်တို့သိအောင်အသင်းတော်လို့ပြောလိုက်လို့ရှိရင်ကျွန်တော်မိသားစုတွေလည်းအသင်းတော်ဖြစ်တယ်ဆိုတာကိုသိပြီးတော့မှကျွန်တော်ရဲ့ဒီနေ့မိသားစုမှာကျမ်းစာကပြောထားတဲ့အသင်းတော်မှာပြည့်စုံရမယ်ယုံကြည်သူတွေမှာပြည့်စုံရမယ်အကြောင်းပါအဲ့ဒီမှာပြည့်စုံရမယ်ဒါမှမဟုတ်ကျွန်တော်ကယောမအော်ရဆာကိုကျွန်တော်ခုနဖတ်တော်ရတကယ်တော့အသင်းတော်လို့ပြောလိုက်လို့ရှိရင်အဓိကအားဖြင့်ဒီအသင်းတော်ဘုရားခင်ရဲ့ခရစ်တော်ရဲ့တပည့်တော်များလို့ပြောလိုက်တာနဲ့စုဝေးနေတဲ့ဒီတပည့်တော်များသူတို့ကတပည့်တော်များလို့ဘယ်လိုသိလဲသူတို့ရဲ့မေတ္တာချစ်ချင်းမေတ္တာဖခင်ကိုချစ်တဲ့မေတ္တာနဲ့အချင်းချင်းချစ်တဲ့မေတ္တာဒီဟာဘယ်ရရလဲဒါဖခင်စီကဒီမှာပြောနေတဲ့တန်းဆိုလို့ရှင်ဖခင်ကစပြီးတော့မှကျွန်တော်တို့ကိုပြတဲ့မေတ္တာဖြစ်တယ်ဒါမှမဟုတ်ယောဟန်ဩဝါဒစာမှာဆိုလို့ရှင်ပြောလဲဆိုလို့ရှင် Not that we love him but he first loved usကျွန်တော်တို့ကဖျားကိုချစ်တယ်ချစ်တယ်လို့ပြောနေတဲ့ဟာကတခါလေကြလို့ရှိရင်ဘာသာတရားကိုလုပ်စားတာဖြစ်တယ်။ဒါမဲ့ relationship ဆိုတဲ့မေတ္တာကတော့ဖျားရဲ့ကျွန်တော်တို့ကိုချစ်တဲ့အကြောင်းကိုခုနယောမအော်ရဆာခန်းကြီးငါးမှာပြောထားတဲ့ဖျားသခင်ကကျွန်တော်တို့ကိုချစ်တဲ့အကြောင်းကိုပြောနေတဲ့အခါမှာသိပြီးတော့မှအဲ့ဒီတည်တဲ့အပေါ်မှာဘုရားသခင်ကိုပြန်ချစ်လာတာဘုရားသခင်ကကျွန်တော်တို့ကိုစိတ်နှလုံးအကျွေးမညာရှိသည်မြတ်အစွမ်းရှိသည်မြတ်လို့ပြောဟုတ်လားသူသားကိုပြန်ပြီးပြီးတော့မှအသွေးတော်ကိုသွန့်ပြီးတော့မှသူဒီကျွန်တော်တို့အတွက်အသေးခံဘောရတာကျွန်တော်တို့လည်းပဲသူ့ကိုစိတ်နှလုံးအကျွေးမညာရှိသည်မြတ်အစွမ်းရှိသည်မြတ်အသေးခံပြီးတော့မှချစ်နိုင်တဲ့မေတ္တာနဲ့အသက်ရှင်နေသူတွေဖြစ်နေရမယ်ဒါကဘုရားချစ်လို့သူ့ရဲ့မေတ္တာကိုတုံ့ပြန်တဲ့ relationship ဒါမှမဟုတ် Christianity is not a religion but a relationship ဆိုတာကမေတ္တာချစ်တဲ့ဘုရားကိုချစ်ရအောင်ဆိုတဲ့ပုံစံနဲ့တော့ဘုရားနဲ့သူချစ်လို့ဒါကိုကျွန်တော်သဘောပေါက်ပြီးတော့မှဒါကိုတံပိုးထားမိပြီးတော့မှသူ့ကိုပြန်ချစ်တဲ့ကျွန်တော်ရဲ့တတကျွန်တော်ကခရစ်တော်ဘုရားကိုချစ်တယ်လို့ပြောတဲ့ခါမှာသူ့ရဲ့ကျွန်တော်ကိုချစ်တဲ့ဟာကိုချစ်ရအောင်ဒီနေရာမှာသူကမေတ္တာကိုသွန်းလောင်းတယ်လို့ပြောတယ်နော်ဒီမှာကိုငင်ကားမှာဆိုလို့ရှိရင်မေတ္တာကိုတွန်းလောင်းနေပြောပြီးတော့မှသူကဆက်ပြီးတော့မှရှင်းသွားတဲ့အရာလေးတွေဟာသူ့ရဲ့မေတ္တာကိုခံချင်းမာတဲ့အကြောင်းတွန်းလောင်းနေဆိုရဲတော့ဒါမြောက်များသောမေတ္တာကိုပြောနေတာဖြစ်တယ်ကျွန်တော်ပြောပြီးသားပါဟိုတစ်ခါကလေးကျွန်တော်ဟောပြီးပြီအဲ့ဒီမေတ္တာကိုရှင်းပြတဲ့အခါမှာကြည့်အောင်ပထမဆုံးသူတွန်းလိုက်တဲ့စကားဘာလဲဆိုလို့ရှိရင်ငါတို့ဒီအကျိုးနဲ့ရှိစဉ်ချိန်မာလို့ပြောတယ်အကျိုးနဲ့ရှိစဉ်ဘာမှလုံးလုံးမရတော့တဲ့ကိုကကိုကကိုမရတော့ဘူးဆိုတာကုသိုလ်ကောင်းမှုနဲ့တော့ငါကုံကကယ်လို့မရတော့ဘူးဘာလို့လဲကုသိုလ်ပဲရိရိသာအကုသိုလ်ကြီးများနေတယ်လူလောကလူသားတွေရဲ့အခြေအနေဟာအားနေပြီးတော့မှဒ
twin ထဲမှာเนาะဟိုနွန်းထဲမှာเนาะနစ်နေတဲ့လူလူလာမမကယ်လို့ရှိရင်မရတော့ဘူးဆိုတော့သဲနွန်းနွန်းအေရှင်နွန်းတို့နောက် twin ထဲမှာကြာပြီးတော့ခါရဲဘလို့မှထွက်လို့မရတဲ့ရေတွင်းရှင်းမှာကြာတော့တဲ့လူများအပြင်ကနေလာကယ်မှာပင်ရတယ်ဆိုတော့အချိုးနဲ့ဖြစ်စဉ်အခါမှာကျွန်တော်တို့ရဲ့အခြေအနေကိုကျွန်တော်သိရအောင်လူသားတွေအားတကယ်တော့အပြစ်ရှိတယ်ကိုယ်တော်လုပ်ချင်ပါတယ်မလုပ်နိုင်ဘူးဖြစ်နေတာဒီနေ့ကျွန်တော်တို့ရဲ့အခြေအနေဟာယုံလေဆိုးလေနစ်လေဆိုတော့ကျွန်တော်တို့ရဲ့အခြေအနေဒါကိုသိပြီးတော့မှကျွန်တော်တို့ဟာအချိုးနဲ့ရှိနေပြီဆိုတာကိုသိရအောင်နောက်တရရအောင်သိပြီးတော့မှကိုယ့်ကိုယ်ကိုထင်မချင်းနဲ့သိပြီးတော့ကိုယ့်ကိုယ်အဟုတ်ကြီးမထင်နဲ့ဟာကုသိုလ်တွေလုပ်ပြီးတော့ကြွားမနေနဲ့အကုသိုလ်တွေရဲ့အခြေအနေတွေဟာများကြီးသိထားမိမယ်ဖာရိရှေကျန်တဲ့ပုဒ်တွေကသူကသူအချိုးနဲ့တော့မထင်ဘူးလေအဟုတ်ကြီးထင်နေတာဒါပေမဲ့ကျွန်တော်တို့စတောင်းနဲ့နှစ်ယောက်ကိုစတောင်းနေတာတယောက်ကတော့ဗါလေကုကုကုခါရဲရင်ပတ်ကိုတီးပြီးတော့မှအပြစ်သားဒီမှာအပြစ်သားမှတီးပြီးတော့လာတယ်ဘုရားရှင်သူ့ကိုလက်ခံတယ်ဒီနေ့ချက်တော့ညီကိုမျိုးကျွန်တော်တို့လည်းပဲအချိုးနဲ့ရှိနေဆိုတော့သိအောင်နောက်ပြောမှဒီမှာဆက်ပြီးပြောတဲ့အခါမှာအချိုးနဲ့ရှိတဲ့သူအတွက်ဖြစ်တာတခုအပြစ်ရှိစဉ်ပဲတကယ်လေကျွန်တော်အပြစ်ရှိတယ်လို့သိလိုက်ပြန်တော့လေအပြစ်ရှိရပါတယ်မကောင်းတာတွေလုပ်နေတဲ့လူတွေပါလို့ပြောပြီးတော့ဘုရားစီကိုမလာခြင်းကြောင့်အဲ့ဒါလည်းမဟုတ်သေးဘူးအပြစ်ရှိစဉ်ပဲခရစ်တော်ဘုရားကကျွန်တော်တို့ကိုကျွန်တော်တို့အတွက်ကြောင့်အသေးခံတယ်ကျွန်တော်တို့ကိုချစ်တာကိုသူပြတယ်ငါတို့အတွက်ကြောင့်အသေးခံတော်မူသည်ဖြစ်ပြီးဘုရားခင်ငါတို့ကိုအဘယ်မျှလောက်ချစ်တော်မူသည်ကိုငါတို့အားဘယ်လဲအပြစ်ရှိစဉ်မှာချစ်တဲ့အသက်ပြည့်တဲ့အချင်းချင်းမျိုးနဲ့သူကကျွန်တော်တို့ကိုချစ်တယ်ဆိုတာပြောတာသူဘက်ကနေသူနင့်နာခံပြီးတော့မှာကျွန်တော်တို့ကိုဖြတ်မှန်ရသူရောက်စီတယ်ဖြတ်မှန်သူရောက်စီတယ်အပင်ကြီးရဲ့အပြစ်ကြီးရဲ့မှာကဲချွတယ်ဒီနေ့လူတွေကြောက်နေတာကအပင်ကြီးရဲ့ပဲသေပေါကိုဘာလို့ကြောက်လဲလို့ကျွန်တော်မေးဘူးတယ်ဟာကျွန်တော်တို့အပင်ကြီးသွားမှကြောက်တယ်အပြစ်တန်းစီရင်ခံမှကြောက်တယ်ဒါတွေကအများကြီးဖြစ်ကြတာဒီကိစ္စစဉ်းစားမိတဲ့လူတွေကဟုတ်တယ်ဘာလို့ကြောက်လဲသူတို့ပြစ်တာသူတို့ခရရမယ်ဒါပေမဲ့ချမ်းသာကတော့ခရစ်တော်ယေရှုကတော့ဘာလို့ပြောလဲဆိုလို့ရှိရင်အပြစ်ကြီးရဲ့မှာခရစ်တော်ရဲ့ကရိတ်မှာသေခြင်းသွေးသွင်းခြင်းအဖြစ်ကျွန်တော်တို့အပြစ်အတွက်သေခြင်းသွေးသွင်းတာဖြစ်တဲ့အတွက်ကျွန်တော်တို့အပြစ်ကြီးရဲ့မှာအပြစ်စီရင်ခြင်းမှာကယ်ချွတ်ခြင်းကိုခံရတယ်လို့ပြောပါတယ်ဒီနေ့နုံတဲ့ကနေကယ်လိုက်တယ်နော်ကျွန်တော်ရေတွင်းတဲ့ကနေပြီးတော့ကိုကိုကိုမှကယ်လို့တက်လို့မရတော့တဲ့အချိန်မှာအပြစ်ကနေလာပြီးတော့မှဘုရားခင်ကြီးခရစ်တော်အနေနဲ့လူသားလူစားတွေကိုခံယူပြီးတော့လာတဲ့အချိန်မှာဒီနေ့ဝန်တာစရာကျွန်တော်တို့ကညင်းချောင်းဖြစ်သွားတယ်။ကောင်းပြီဆက်သွားတဲ့အခါမှာ30မှာတော့ရန်သူဖြစ်နေပြီနဲ့ကျွန်တော်တို့ကိုလုံးဝတခါရဲဖျားကတကယ်တော့ဖျက်မတဲ့ဖျားကြည့်လို့ရတာမဟုတ်ဘူးတကယ်တော့သူ့ဘက်ကဖျက်မချင်းကိုကြည့်ပါတော့ကျွန်တော်တို့ကပြစ်သားတွေဖြစ်နေတော့မဟုတ်တာတွေလို့ညာလိုက်မလှည့်ဖျားလိုက်မဟုတ်တာတွေကိုလှုပ်လိုက်မဟုတ်တာတွေကိုစဉ်းစားလိုက်မဟုတ်တာတွေကိုချမ်းစီလိုက်သူများကိုမနာလို့လိုက်သူများပုံမှန်မကောင်းပြောလိုက်ကျွန်တော်တို့ရဲ့တက်တာတကယ်တော့လုံးဝဖျားမချိတဲ့အဖျားကြီးရန်သူဖျားကိုဆန့်ကျင်ပြီးတော့မှငါဆိုတဲ့အတ္တနဲ့တော်နေတဲ့လူတွေငါတကောကောနေတဲ့လူတွေတော့ဒီနေ့ဖျားသခင်ကကျွန်တော်တို့ကိုသူ့ကိုစွန့်သွားတဲ့သူအနေနဲ့သူ့ကိုကလန်ဆာလူတော်တော့သူစကားကိုနားမထောင်မနဲ့ဆန့်ကျင်သွားတဲ့သူတွေဖြစ်တယ်။ဒါကကြောက်စရာကောင်းတဲ့ရန်သူလို့ဒီမှာကျမ်းစာကပြောတယ်။တော့ဒါကဝန်းနေစရာလည်းဖြစ်ပါတယ်။သူတို့လည်းပဲဒီနေ့ရန်သူပင်ဖြစ်နေကစားကျမ်းစာကပြောတာကရန်သူဖြစ်လက်ပင်ဘုရားခင်သားတော်အသေးခံမှုခြင်းအဖြစ်ငါတို့ဒီဘုရားခင်နဲ့မိသားရဖွဲ့ခြင်းယေရှုကိုခံရသည်မှန်ရင်မိသားရဖွဲ့ပြီးမှတတော်အဖြစ်ကရင်တမှုခြင်းသို့ရောက်မည်ဟုတာ၏မျှော်လင့်စရာရှိတယ်မိသားရဖွဲ့ပြီးမှဒီနေ့ကောင်းမြာရောက်အောင်ဆိုတာကိုပြောနေတာဖြစ်တယ်ဝန်တာစရာပါဒါကသူကကျွန်တော်တို့ကိုဘယ်လောက်ချစ်တယ်လဲဆိုတာကိုသိပြီးတော့မှသွားတဲ့အကြောင်းဖြစ်တယ်တော့သူကျွန်တော်တို့ကိုချစ်တယ်ဆိုတာကိုသိပြီးတဲ့အခါမှာကျွန်တော်တို့ကိုသူတကယ်ချစ်ပြီးတော့မှတခါရဲလာခဲ့တဲ့နေဆိုတာကိုအပင်မြင်သွားစရာမလိုတော့ဘူးဆိုတာကိုသိသွားတဲ့လူတယောက်ဟာဒီနေ့အိုးချီစံဘယ်လိုငါ့ကိုသိချစ်တယ်ငါ့ကိုလူအပင်မြင်ကကတည်းကတန်တရားဝစီရဲကကျွန်တော်တို့ရဲ့အဖြစ်တန်စင်ချင်းကနေကတည်ပြီးဆိုတာကိုသိတဲ့တယောက်ဟာဒီနေ့အဲ့ဒီတဲ့ဝမ်းသာစရာအကြောင်းဟာမရှိတော့ပါဘူးဒီဟာဝမ်းသာစရာအကောင်းဆုံးပါပဲ
ဒီနေ့ချက်တော့ညီကမလားမလို့အဲ့ဒါကိုသိပြီးတော့မှငါ့ကိုတလောက်ချစ်တဲ့ဘုရားသခင်ဆိုတော့သိပြီးတော့မှသူ့ကိုပြန်ချစ်တာခရိယံဖြစ်တယ်ခရိယံတာဖြစ်တယ်သူကျွန်တော်ကိုချစ်တယ်ဆိုတော့သိပြီးတော့မှသူ့ကိုအိုးခရစ်ယာန်ကိုတလောက်ချစ်တာပဲကားလိုက်တော့မှငါ့အတွက်သေခန္ဓာပဲအသွေးသွေးနာပဲအဖြစ်ကျွေးစပ်ပြီးပြီးသူ့ကိုပြန်သူ့ကိုပြန်ချစ်တယ်သူ့ကဲ့သို့ကျွန်တော်တို့ကပြန်ပြီးတော့သူ့ကိုအသက်ပေးနိုင်ဖို့အသက်ရှင်ဖို့ရခရိယံတာဒါမျိုးစင်္ဂလုံးကျင့်မြင်ရရှိမြတ်စွာရှိမြတ်ချစ်လို့ပြောတာ။နော်ပထမပညာဒုတိယပညာခရစ်တော်ပေးခဲ့တဲ့အရာကကိုနှစ်ဆက်စင်တော်သူကိုနှစ်မြတ်ချစ်လို့။ဘာလို့လဲကြည့်အောင်။နော်ကောရိန္သုဝါဆာဒုတိယဆောင်ခန်းကြီး16မှာလူမီဒီကခရစ်တော်နိုင်ရှင်ရဲ့တည်ပြည့်တော်ဘာဖြစ်တယ်လို့ပြောတယ်။နောက်ပြီးတော့မှမိတ္တာယထိုမိတ္တာယဖွဲ့ရသောခရစ်ကိုထိုသို့ဖြစ်သောဘုရားသခင်တကောတော်အဖြစ်ဖြစ်တယ်။ဘုရားသခင်သည်ယေရှုခရစ်အဖြစ်ငါတို့ကိုယံငင်းစေ၍ကိုရောနှင့်မိတ္တာယဖွဲ့စေတယ်။သူမိသားတရားကိုဟောရဖို့ခွင့်အားပေးတယ်။သူမိသားရတရားကိုလည်းငါတို့အားအပ်ပေးတယ်။ဒီနေ့ကျွန်တော်တို့ကမိသားရဖခင်နဲ့ပြန်လဲပြီးတော့မိသားရဖွဲ့သွားပြီ။ဖခင်နဲ့ပြန်လဲပြီးတော့အစဉ်ပြေသွားပြီ။ဒီလိုအစဉ်ပြေကတည်းကကျွန်တော်တို့ကိုသူကဆက်ပြီးတော့ပြောတာကငါတို့သည်ခရစ်တော်ဤထို့ကြောင့်ငါတို့သည်ခရစ်တော်ဤတန်တမာများဖြစ်ကြတယ်။တင်တို့ဒီယဉ်ကျေး၍ဘုရားသခင်မိသားရဲ့ဖွဲ့ကြလို့ဘုရားသခင်ဒီငါတို့အားဖြင့်နှိုးဆော်လူဆောင်မှုကဲလို့ငါတို့ဒီခရစ်တော်ဤကိုစားဖြစ်၍တင်တို့ကိုတမန်သစ်ဆောင်ကြ၏တဲ့ဒီနေ့ချစ်စရာကောင်းနေတာကျွန်တော်တို့ကိုတန်တမာများဖြစ်စေရကျွန်တော်တို့ဘုရားသခင်ရဲ့တန်တမာများဘုရားသခင်ကကျွန်တော်တို့ကိုဆီလို့ပြီးတော့မှာကဲငါတို့ကိုဒီနေ့မိသားရဘုရားသခင်နဲ့ပြန်လဲဖွဲ့သွားသလိုမင်းတို့လည်းဖွဲ့ကြရဘုရားကငါတို့လိုချင်တယ်ဆိုတာဒီမှာเนาะရှင်ဘောလူကသူလိုချင်တဲ့အားလေးကိုပြောသလိုကျွန်တော်လည်းဒီနေ့ပြန်ပြောနေရပြီဘုရားသခင်နဲ့တန်တမာများဖြစ်တဲ့လောကကိုသွားတဲ့လူတွေကိုအားလုံးကဲခရစ်တော်ချစ်တယ်လို့ကျွန်တော်တို့ကချစ်ပြပြီးတော့မှတယောက်နဲ့တယောက်ချစ်ဖို့ဘုရားကိုချစ်ဖို့တယောက်နဲ့တယောက်ချစ်ဖို့ကျွန်တော်တို့ကကြိုးစားသွားတာဘုရားနဲ့ပြန်လည်ပြီးသားဖွဲ့သွားဖို့လူလူချင်းလေးသွားဖို့တော့ဖြစ်တယ်ဒီနေ့ကျွန်တော်ဗမာပြည်မှာကျွန်တော်တောင်းဖြစ်တယ်ကျွန်တော်ရဲ့တော်ဝင်ကဖခင်ကကျွန်တော်တို့ကိုတိတ်ချစ်တာကိုသိသလိုဖခင်ကကျွန်တော်တို့ကိုချစ်သလိုခရစ်တော်ကဒီမမြမြမပြည်သူပြည်သားများကိုလည်းချစ်တယ်စစ်သားများမှာအကုန်လုံးကိုချစ်တယ်သူတို့ကိုလည်းကျွန်တော်တို့ချစ်တယ်ကျွန်တော်တို့ချစ်တယ်အကြောင်းပါခရစ်တော်ဖခင်သူတို့ကိုချစ်ကြချစ်တာကြောင့်မလို့ကျွန်တော်တို့ချစ်တယ်ကိုနှစ်ဆက်ဆိုင်နေတဲ့သူတွေလည်းဖြစ်နေတယ်ကျွန်တော်တို့သူတို့ကိုချစ်တယ်ဒီနေ့ချစ်တော်ညီကိုမနာမလို့ကျွန်တော်တို့ကဒီနေ့ဘာလို့ချစ်ရလဲခရစ်တော်ဘုရားကျွန်တော်တို့ကိုချစ်တယ်လို့ခရစ်တော်ဘုရားသူတို့ကိုချစ်တယ်လို့ကျွန်တော်တို့လည်းသူတို့ကိုချစ်တယ်ချစ်တဲ့အတွက်ခရစ်တော်ဘုရားကသူတို့ပုံမှာနင်းနာခံပြီးတော့သွားတယ်လို့ဒီနေ့ကျွန်တော်တို့လည်းပဲသူတို့ဘုရားကိုတည်လာဖို့အတွက်ဘုရားဘက်ကိုလှည့်လာဖို့အတွက်ကျွန်တော်တို့လည်းသူတို့ပုံမှာမြတ်တာပြပြီးတော့မှအကောင်းဆုံးတက်ရှင်သွားရမယ်။သူတို့ရဲ့မကောင်းတဲ့လုပ်နေတဲ့ဟာကိုလိုက်လုပ်ပြီးပို့ပြောရမှာမဟုတ်ဘူး။ဖယားခင်ရဲ့နာမတော်၌ကျွန်တော်တို့ဒီသူတို့အကျိုးအတွက်ကိုဖယားသခင်ဘက်မှသူတို့ပြန်လာပါစေတော့လို့ဆိုပြီးတော့မှကျွန်တော်တို့ဆုတောင်းပေးရမယ်။ကျွန်တော်တို့လုပ်နေတဲ့ဟာတွေလုပ်ပေးရမယ်။ကုညီနဲ့နိုင်တဲ့ကုညီပေးရမယ်။အဓိကအဖြစ်တော့ဖယားသခင်ကိုသူတို့တည်သွားပါစေတော့။ဖယားဘက်ကိုလှည့်လာလို့ရှိရင်သူတို့ပြောင်းလဲလာနေမြသူတို့အဖြစ်မဲ့မြောက်များစွာသောပြောင်းလဲမှုလေးတွေကဖြစ်လာကြမှာကျွန်တော်တို့အဖြစ်ကျွန်တော်တို့ဒီသံတမန်ဖြစ်ပြီးဖခင်တင်ဖခင်ကယဉ်ငင်းပြီးတော့မှအချင်းချင်းမိသားရဖွဲ့တယ်ဒါကကျွန်တော်တို့ရှေ့မှာလောရမယ့်တာဝန်ဖြစ်နေတယ်ကျွန်တော်တို့မိသားစုရဲ့တောင်းဖြစ်နေတယ်။ဘာလို့လဲမိသားစုရဲ့အသင်းတော်ပဲ။ကျွန်တော်တို့အသင်းတော်ကြီးရဲ့တောင်းဖြစ်နေတယ်။မြမာပြည်ပါဖယားသခင်ကိုခရစ်တော်အဖြစ်တည်လာရုံကအပြစ်ရှင်ခြင်းမှလွတ်ကင်းပြီးတော့ကယ်တင်ခြင်းကိုရတယ်။အပေငင်းမှလွတ်ကင်းပြီးတော့ကယ်တင်ခြင်းကိုရတယ်။ထာဝရအသက်ကိုရသွားတယ်ဆိုရဲအချိန်ကြီးမျိုးအထိဖယားနဲ့မိသားရဲ့ပြောင်းလဲဖွဲ့သွားတယ်အချိန်ကြီးမျိုးကနေသူတို့ကိုယ်ရင်မပင်ရင်တခြားသူများကိုဘုရားနဲ့မိသားရဖွဲ့ဖို့အတွက်ကိုတဏ္ဍာမများနေနဲ့ဆက်သွားချင်မျိုးမှာကျွန်တော်တို့ကသူတို့ကိုတင်ပေးရမယ်ဒီနေ့တောင်းရှိတယ်ကြိုးစားရအောင်
နော်ဒီနေ့ကျွန်တော်မုန်းနေမဲ့အစားဟုတ်တယ်မုန်းနေဆိုတော့မကောင်းဘူးအကျိုးမပြုဘူးဒါပေမဲ့ချစ်ပြရအောင်ကျမ်းစာကပြောတယ်ယန္တူကိုပြီးချစ်ပါလို့ပြောတယ်ချစ်ပြရအောင်ချစ်ပြရင်လည်းသူတို့ရဲ့အဓမ္မအမှုတွေသူတို့ရဲ့လှည့်ဖြောင်းမှုတွေသူတို့ရဲ့ညာနေတာဖျားမချိုက်တဲ့အရာတွေကိုကျွန်တော်တို့ကတော့မလုပ်ပဲနဲ့ကျွန်တော်တို့ကအမှန်ကန်အလိုလိုနဲ့ညီသက်ရှင်ပြမှာဖြစ်ပါတယ်ဒီနေ့ကြိုးစားရအောင်ဘုရားအဖြစ်ပဲငါကိုခွန်အားနဲ့ပြည့်စုံစေတော့ခရစ်တော်အဖြစ်သူရဲ့မေတ္တာကိုခံစားသလိုဟောပြရအောင်သူတို့လည်းပဲမေတ္တာကိုတည်ပြီးတော့ပြန်လည်လာဖို့ဘုရားပြုကိုပြန်လည်လာတော့မှအစဉ်ပြေသွားဖို့အတွက်ဖြစ်ပါစေဘုရားခင်အားလုံးကိုအသုံးပြုပါစေအသင်းတော်ဖြစ်တဲ့မိသားစုတိုင်းကိုအသုံးပြုပါစေအသင်းတော်ဆက်လက်အသုံးပြုပါစေကျွန်တော်ကျမတယောက်စီလိုကိုအသုံးပြုလို့အောက်ဝေရမှုပမာပြည်ကြီးမှာဖြစ်လာပါစေဘုရားခင်အားလုံးကောင်းချီးပေးပါစေအားလုံးဝဲမင်္ဂလာပါဆူတောင်းရအချိန်ကြာရောက်ပြီဖြစ်ပါသဖြင့်အခုချိန်ခါမှာ92ခုမြောက်သောဇာလံအပိုင်းငယ်12မှ15ကိုရှေ့ဥစွာဖတ်ချင်ပါတယ်ပြပတ်တော်သူသည်စွန်ပလုံပင်ကဲ့သို့ပွင့်လန်း၍လေဘနုန်တောင်ပေါ်မှအာရစ်ပင်ကဲ့သို့ကြီးပွားလိမ့်မည်။ထာဝရဘုရား၏အိမ်တော်၌စိုက်ပျိုးတော်သူတို့သည်ငါတို့ဘုရားသခင်၏တတိုင်းတော်တွင်ပွင့်လန်းကြလိမ့်မည်။အသက်ကြီးသောကာလတွင်ပင်အသီးကိုတီး၍ကျွယ်ဝစိမ့်လန်းကြလိမ့်မည်။ထိုတို့သောအဖြစ်ငါဤကြောင့်သာရဖျားသည်ဖြောင်းမတော်မူ၍မတရားသောအမှုနှင့်ကင်းလွတ်တော်မူသည်ဟုထင်ရှားလိမ့်မည်တည်းဆုတောင်းကြပါစို့ကောင်းကင်ဘုံရှင်သာရဖျားသခင်ဤချိန်၌အတွက်ကျေးဇူးတော်ချီးမွမ်းပါれကိုရရှင်ရှေ့တော်မဟုတ်တို့တိုးဝင်ချင်ကတ်တဲ့ကမှာသာရသမီးတို့ကိုကောင်းကြီးပေးခဲ့တာလေနေ့စဉ်နဲ့ရက်ဆက်ကိုယ်ရှင်တမီးတို့လုံခြုံစွာနေရတဲ့အခွင့်ကောင်းမွန်စွာစားရတဲ့အခွင့်ကိုယ်ရှင်အလုတ်ကိုပေးထားတဲ့အတွက်ကြောင့်ကြီးစွာချီးမွမ်းတဲ့ကိုရောအဘဖေဟာကောင်းကြီးမင်္ဂလာများရေတွဲရေမကုန်အောင်ကိုယ်ရှင်ဒီချပေးနေတဲ့အတွက်ကြောင့်ကျေးဇူးတင်နေမြန်မာနိုင်ငံကြီးမှာကိုယ်ရှင်ခက်ခဲနေနေသောအချိန်ကိုရောက်ရှိလာလာတဲ့အတွက်ကြောင့်ကိုယ်ရှင်ရှေ့တော်မောက်တို့တိုးဝင်၍ချင်းကရွေးကိုရှင်ကိုလေးစားစွာတောင်းခံအပ်ပါ रे ကိုရောကိုရှင်ဟာအတိဆုံးဘုရားသခင်ကောင်းကင်အောင်မြေကြီးပေါ်မှာစီရင်ပိုင်နဲ့ဘုရားသခင်ဖြစ်တဲ့အတွက်ကြောင့်ဖြောင့်မတ်တော်သူဟာကိုရှင်ရှေ့တော်မောက်မှာစွန်ပလုံကပင်ကဲ့သို့တို့၎င်းအာရစ်ပင်ကဲ့သို့၎င်းစိန်လန်း၍ကြီးပွားဖွံ့ဖြိုးမယ်လို့ကိုရှင်ကတိတော်ရှိတဲ့အတိုင်းသားတို့သမီးတို့တယောက်စီဟာခက်ခဲနေနေသောကာလကိုကြော်ပြနေတဲ့အခါမှာကိုရရှင်ဤဖြောင့်မတ်ခြင်းသားတို့တမီးတို့အသက်တာမှာထင်ရှားစေတော်မူပါကိုရောအဘဖေဟာတမီးတို့ရဲ့မှားခဲ့တဲ့အပြစ်များအပျော်မှားဆုံးများအလုံးမှားခဲ့တဲ့အပြစ်များအတွက်ကိုဝန်ချတောင်းပါပါတယ်ကိုရရှင်ပြောတဲ့နဲ့စကားကိုမပြောတဲ့နဲ့စကားကိုပြောမိတဲ့အပြစ်များကိုလည်းကိုရှင်ခွင့်လွှတ်တော်မူပါကိုရှင်ဖဖေသခင်ယခုချိန်ခါမှာကိုရှင်သားတို့တမီးတို့တယောက်စီကိုကိုရှင်အသုံးပြုတော်မူပါကိုယ်ရှင်မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့နိုင်ငံရေးအရှုပ်အထွေအခက်အခဲများကြုံတွေ့နေရတဲ့အတွက်ကြောင့်မြောက်များစွာသောသူများဟာအိုးမဲအိမ်မဲဖြစ်ရပါတယ်ကိုရှင်တိုင်းနေပြည်နယ်အသီးသီးမှာကိုရှင်စစ်မဲ့ဖြစ်ပွားတဲ့အတွက်ကြောင့်စစ်ဘေးရှောင်နေရသောသူများထွက်ပြေးတိမ်းရှောင်နေရသောသူများမိမိတို့အိမ်များယာများပျက်စီးတဲ့အတွက်ကြောင့်ကိုရှင်အကြောက်တရားနဲ့ကိုရှင်မလုံချုံမဖြစ်နေရတဲ့အခြေအနေမျိုးရှိမြောက်များစွာတော်သူများကန့်စားနေရပါတယ်ကိုရောကိုရရှင်သူတို့နဲ့အမျှသမီးတို့ဝန်းနေပါတယ်ကိုရရှင်သူတို့ခန့်စားနေရတဲ့ခန့်စားချက်ကိုသမီးတို့နားလည်တယ်ကိုရောကိုရောသူတို့ခေါ်တဲ့အခါမှာကိုရရှင်ထူးတော်မူပါမလုံမချုံဖြစ်နေရတဲ့ဘဝကိုရရှင်မိုးလေလေတဲ့အေးထံများကကြားရောက်တဲ့အချိန်တည်းမှာအိုးမဲအိမ်မဲဖြစ်ပြီးတော့စစ်ပြေးရှောင်နေရတော်သူများကိုကိုရရှင်ကောင်းချီးပေးပါ။အိုးဘာဖျားသခင်တော်တို့သမီးတို့အားလုံးကိုအသုံးပြု၍တို့တို့အတွက်ကိုကိုရရှင်ပံ့ပိုးကူညီ
နိုင်ရကိုရှင်လမ်းဖွင့်တော်မူပါပံပိုးကူညီရန်အတွက်စုဆောင်းထားတဲ့အရာများကိုလည်းပို့တဲ့အခါမှာတကယ်ပဲလိုအပ်တဲ့နေရာမှာလိုအပ်သလိုရောက်ရှိနိုင်ဖို့အတွက်ကိုကိုရှင်ကိုစွတ်တောင်းတောင်းခံပါတယ်ကိုရောကိုရရှင်ဖပါတကယ်မြောင်များစွာသောသူများရဲ့နှလုံးသားကိုတိုးတည်ခြင်းအဖြစ်အစာရည်ပစာခေါင်းပါနေသောနေရွေးစေဘဒုက္ခရောက်နေတဲ့သူတွေတယောက်စီပေါ်မှာကိုရှင်လက်တော်ကိုအုံမွေ၍လုံခြုံခြင်းနဲ့တကွဝါလင်စွာစားရခြင်းလုံလောက်စွာစားရခြင်းကျမ်းမာခြင်းကိုကိုရှင်ပေးပါဤကဲ့သို့ထွက်ပြေးသိမ်းရှောင်နေရတဲ့မိုးထဲလီထဲဟိုစောင်းရသည်ကြားလဲလာပြီးဖြစ်တဲ့အတွက်ကြောင့်အေးတံကိုခံတဲ့အခါမှာကိုရှင်သူတို့ကိုကိုခံအားကျမ်းမာခြင်းနဲ့တကပတ်စီပါကိုရောယောဂဗျာဇိုးမြမှကွယ်ကားတဲ့အဖြစ်ကိုရှင်ဖဗျာသခင်စေဤကျမ်းမာခြင်းကိုဤကျမ်းမာခြင်းနဲ့တကွာကိုရရှင်ဖပါကိုရရှင်ထမရရှိတော်ညီတဲ့ခြင်းကိုခံစားရပါမည်ကြောင်းကိုရရှင်ဖပါရဲ့ယင်သူတို့ကိုကောင်းချီးပေးပါကိုတော်မတပါအာကိုကြာမရှိပါကိုတော်ကိုပဲတောင်းလျှောက်ပါရကိုရောတအားတို့သမီးတို့တယောက်စီကိုအတုံးပြု၍ကိုရရှင်ဤကဲ့သို့ခက်ခဲရောက်နေတဲ့သူတွေကိုကူညီနိုင်ဖို့ကယ်ဆယ်နိုင်ဖို့ကျမရေးဆောင်ရှောက်မှုကိုပေးနိုင်ဖို့ကိုရှင်လမ်းဖွင့်ပါကိုရှင်အလူရှင်များအတွက်ကျေးဇူးတော်ချီးမွမ်းတယ်လို့ပေးလှူသောအရာများပေးလှူသောငွေများတည်းလည်းတကယ်လိုအပ်တဲ့နေရာကိုစိုက်စိုက်မြဲမြဲရောက်နိုင်ဖို့အတားစီကင်းဝေးစီပါကိုရောကိုရောကိုပဲတောင်းခံနေကိုရှင်ဖပါရတဲ့ခင်ကိုရောမြန်မာပြည်သူပြည်သားများဖြစ်တဲ့လျောက်တိုင်းရင်သားများဖြစ်လင့်ကစားကိုရှင်ဖပါရတဲ့ခင်အတူတကွပူတွဲ၍ငြင်းချမ်းစွာနေနိုင်ရန်ကိုရောရှင်ကိုတောင်းခံတဲ့ကိုရောဒီထက်ပိုဆိုးဝါးသောအခြေအနေကိုမဖြစ်စေဘဲနဲ့ကိုရှင်ပြက်စီးသွားသောအိမ်များကိုပြန်လည်စောက်တဲ့အခါမှာကိုရှင်ပူမွေးကောင်းဝင်သောအိမ်များကိုစောက်နိုင်မယ်လို့ယေရှုခရစ်တော်၏နာမတော်ဖြင့်ဆုတောင်းရဲ့ဇက်ကပ်ပါရကိုရောအိုမဲအိမ်မဲဖြစ်နေတဲ့သူတွေလည်းပြန်လည်နေရာချထားတဲ့အခါကိုရှင်ကောင်းချီးပေးပါ။အိုဘဗျာသခင်ကိုရှင်ဘဗျာကိုရရှင်ကိုပဲတောင်းခံနဲ့ကျမခြင်းနဲ့တကွယောဂဗျာကင်းရှင်းဖို့အတွက်လည်းကိုရရှင်ကိုပဲတောင်းခံနဲ့ကျမချင်းဆောင်ရှောက်မှုရရှိဖို့အတွက်ကိုကိုရရှင်လမ်းဖွင့်ပေးတော်မူပါ။ကိုဝင်ဆောင်မိခင်များနိုးဆိုးကလေးငယ်များကိုရရှင်ငန်းနေအောက်ကလေးများလူငယ်များအသက်ရွယ်ရှိရင်တော်သူများအားလုံးကိုကိုရရှင်တရီရပါရဲ့ကိုရောသူတို့လိုအပ်နေတဲ့ဆေးဝါးများနဲ့တကွာသူတို့လိုအပ်တဲ့ကျမကြီးစောင့်ရှောက်မှုကိုရရှိနိုင်ရန်ဆေးပစ္စည်းများရရှိနိုင်ရန်ကိုရှင်လမ်းဖွင့်ပေးတော်မူပါကိုရှင်ဖပါရကျမတန်ဆွမ်းတော်သူများသည်အားနည်းတော်သူများအတွက်ကိုကိုရဖြစ်စီပါကြွယ်ဝချမ်းသာတော်သူများသည်လည်းဆင်းရဲနှောင့်ပါတော်သူတို့အတွက်ကိုရှင်ဖပါရကပေးလှူတော်သူများဖြစ်စီပါအိုးဖပါရသခင်ကောင်းကြီးမင်္ဂလာခံစားရခြင်းဒီကိုရရှင်ထာမရရှိတဲ့ရာများဖြစ်တဲ့အတွက်ကြောင့်ပြန်လည်ပေးကမ်းစွန့်ကျဲနိုင်ရကိုရှင်လမ်းဖွင့်ပါကိုရောကျေးဇူးတော်ကုန်တော်ပေါင်းကိုချီးမွမ်းလေမြန်မာနိုင်ငံကြီးမှာနေသင့်နေထိုင်ကြတော့လူတွေအားလုံးအတွက်ကိုဆုတောင်းဆက်ကပ်ကြပါရဲ့ဖခင်သခင်ယေရှုခရစ်တော်၏နာမတော်အဖြစ်သူတို့ကိုကြံမာရတဲ့အခွင့်အကာအကွယ်ရှိတဲ့အခွင့်ကိုယ်ရှင်စိတ်ဤချမ်းသာခြင်းနဲ့ကျမ်းမာခြင်းအကုန်လုံးကိုရရှိ၍တိတ်ခါရှိရှိကုန်ရှိရှိနဲ့ဆက်လက်၍အသက်ရှင်ရပါမည်ကြောင့်ယေရှုဘုရား၏နာမတော်မူ၍ရိုးရိုးသေစွာဆက်ကပ်ဆုတောင်းအပ်နှံကြပါသည်ဖခင်အာမင်ဆက်လက်ပြီးတော့မှကျွန်တော်တို့အသင်းတော်များအတွက်ဆုတောင်းပေးကြရအောင်မြန်မာနိုင်ငံမှာရှိသောယုံကြည်သူများအတွက်ဘုရားသခင်အလိုရှိတဲ့အသက်တာကတော့ဗျာဒိတ်ကျမ်းအခန်းကြီး3အငယ်15မှာသခင်ယေရှုခရစ်တော်ကလောဒီကိအသင်းတော်ကိုမှာကြားသွားတဲ့စကားလေးကိုကျွန်တော်တို့တစ်ချက်နားထောင်ကြည့်ရအောင်။သင်၏အချင်းကိုငါတည်၏။သင်သည်အေးမဟုတ်အပူမဟုတ်သည်ကိုငါတည်၏။အေးချင်းဖြစ်စေပူချင်းဖြစ်စေတစ်ခုခုကိုငါအလိုရှိ၏။ထို့သောအေးမဟုတ်အပူမဟုတ်နွေးရုံရှိသောကြောင့်ငါ၏ခတွင်းသည်သင်ကိုထွေးလုပြီ။ဒီနေ့ကျမတို့အသက်ရှင်နေရတဲ့အချိန်ကာလကနှွေးနေလို့မရပါဘူးဖျားသခင်အတွက်ကိုတောက်လောင်တော်သူများဖျားသခင်အမှုတော်ဆောင်ခြင်းအတွက်ပူရင်လဲပူအေးရင်လဲအေး
တစ္ဆာရှိစွာနဲ့ရွေးချယ်ရမယ်ရှင်လင်းစွာရွေးချယ်ရမယ်အချိန်ဖြစ်ပါတယ်ဒါကြောင့်မလို့ကျမတို့အသင်းတော်ဟာလည်းဖျားသခင်ရွေးချယ်ခိုင်းတဲ့အမှုအရာကိုတစ္ဆာရှိစွာလုပ်ဆောင်နိုင်ဖို့ရန်အတွက်အသင်းတော်မှာပါဝင်နေကြသောဆရာဆရာမများအမှုတော်ဆောင်သာသနာပြုဧဝံဂေလိဆရာဆရာမများဒီပြင် ကောင်းဆောင်အစီခံအရောက်ချစီတိုင်းအတွက်ကျမတို့အခုအတူတူကွာဆုတောင်းကြပါစို့ဖျားရှင်ကိုရောရဲ့ဂျေဇူတော်ကိုချီးမွမ်းပါတယ်သာသမီတို့မြန်မာနိုင်ငံမှာကိုရောရှင်ဖျားသခင်ကိုတည်ရသောအခွင့်ကိုရောကိုကိုးကွယ်ရသောအခွင့်ကိုရောရှင်ဖျားသခင်ဂျေဇူတော်ကိုခံစားရ၍ဤဂျေဇူတော်ကိုပြန်လည်ဝင်ခနိုင်သောတိုင်းနိုင်ငံမှာနေထိုင်ခွင့်ကိုဖျားသခင်ပေးတော်ကြောင့်ဂျေဇူးတင်ပါတယ် ကိုယ်ရှင်ဖျားသခင်သာသမီမြန်မာနိုင်ငံကိုယ်ရှင်ဖျားသခင်ကောင်းချီးပေးတဲ့အတွက်ကြောင့်မြန်မာနိုင်ငံမှာဤခရီးရန်သာသနာဟာကိုယ်ရှင်ဖျားသခင်ရဲ့အလိုတော်နဲ့အညီဆက်လက်ယက်တည်နိုင်တဲ့အခွင့်အရေးအတွက်ကြောင့်ဖျားရှင်ဂျေဇုရဲ့ချီးမွမ်းပါတယ်အထူးသဖြင့်ကိုရောဤကဲ့သို့ခက်ခဲသောအချိန်ကာလခက်ခဲသောနှစ်မှာကိုယ်ရှင်ဖျားသခင်ကိုတည်၍ကိုရောကိုကိုးစား၍ကိုယ်ရဲ့နှုတ်ကပတ်တော
zai dai nu pi da mya atwa ko lou saung pe twa de atwa chaung phya shin jesus ro chi mwan ba de phya thakin di hne lo myo naingan ye bai sai ya ma akhat khe de phit la de si bwa ye pinya ye akhat khe a myo myo ko chaung twei ya de a chein ma bin le a tin daw ko ko shin phya thakin sat lat lan pya de kaung chi pe de a tin daw ma dai naingan ta ya wa pyo bo yan atwa ngain chan ye ya shi bo yan atwa dai naingan ma phyaw mat chin te ya ne အုပ်ချုပ်နိုင်ဖို့ရန်အတွက်သာသမီတို့အသင်းတော်ခေါင်းဆောင်များအစီခံများအသင်းတော်မှာပါဝင်ဆက်ကပ်သူများကိုကိုရရှင်ဖျားသခင်ရှင်းလင်းစွာပြောသားပြောကြားသောစကားအတွက်ကိုရရဲ့ဂျေဇုတော်ကိုချီးမွမ်းပါတယ်ကိုရရှင်ဒီနေ့သာသမီတို့တိုင်းနိုင်ငံမှာအတူတကွမိတင်းနေထိုင်နေကြသောယုံကြည်သူအယောက်ချင်းစီတိုင်းအတွက်ဆုတောင်းပါတယ်ကိုရရှင်သာသမီတို့အယောက်ချင်းစီတိုင်းဟာကိုရရဲ့အသင်းတော်ဖြစ်ပါတယ်သာသမီတို့နှစ
တကြောင်ဂျေဇုတင်နေဖျားရှင်ကိုရဲတိုင်းနိုင်ငံမှာအစေခံရတဲ့အခါမှာလဲတူးကိုတူးနားလည်ရက်တူးကိုတူးဖေးမလျက်အမြဲတစေတိုက်တွန်းခွန်အားပေးသောစကားနဲ့ပန်ပိုးနိုင်တဲ့အခွင့်သွန်သင်နိုင်တဲ့အခွင့်တည်ဆောက်နိုင်တဲ့အခွင့်ကိုပေးသနာတော်မူပါသတ်မျိုးယုံကြည်သူရောက်ချင်းစီတိုင်းရှိသောနေရာမှာကရရှင်ရဲ့အမှုတော်ကိုနားလည်သဘောပေါက်ရက်ကိုရရဲ့တန်ရှင်သောဝိညာဉ်တော်ဖွင့်ပြခြင်းအဖြစ်ကိုရရဲ့နှုတ်ကပတ်တော်ဟာသတ်မျိုးခြေရှိမှာမိကွက်ဖြစ်ရက်ကိုရောအလိုရှိသည့်လမ်းကိုတစ္ဆာရှိစွာရှောက်လန်းနိုင်သောယုံကြည်သူရောက်ချင်းစီတိုင်းဖြစ်စေတော်မူပါသတ်မျိုးအပေါ်မှာကိုရရဲ့တန်ရှင်သောဝိညာဉ်တော်ကိုသွန်လောင်းပေးသနာတော်မူပါရှံရက်တိတ်ရက်ရှိစေတော်မူပါသတ်မျိုးရဲ့လှုပ်ဆောင်ခြင်းနဲ့ပြောဆိုခြင်းနဲ့ဝေငှခြင်းနဲ့အားလုံးကကိုရရဲ့မြစ်တာတော်နဲ့ပြည့်ဝဖို့ကိုရရဲ့ရှင်လင်းသောဉာဏ်နဲ့ပြည့်ဝဖို့ကိုရဖျားခင်ချစ်တကယ်သို့ချစ်တတ်ဖို့ရန်အတွက်ကိုရရှင်ဖျားခင်သွန်သင်မဆာတော်မူပါကိုရရှင်သတ်မျိုးအသင်တော်မှာကိုရခွဲခတ်မှတ်သားထားသောခေါင်းဆောင်များဦးဆောင်သူများဧဝံဂေလိဆရာမများဓမ္မဒေသနာဝေငှသောသူများဓမ္မပညာရပ်ကိုသင်ကြားပေးနေသောသူများကိုရရှင်အမြောက်အများပေါ်ကိုရဆုကျေးဇူးများစွာနဲ့ကိုရနေရာချထားတယ်။ဖဖျားရှင်တပည့်တို့မှာရှိတဲ့ဆုကျေးဇူးများကိုတံပိုးထားလျက်ကိုရခေါ်သောနေရာကိုရသွားစေလိုတဲ့နေရာကိုရရှိသောနေရာများမှာသာသမီတို့အကောင်းဆုံးလှုပ်ဆောင်နိုင်တဲ့ခွင့်ကိုဖျားသခင်ပေးသနာတော်မူပါမိမိနဲ့အတူလှုပ်ဆောင်သောလှုပ်ဖို့ဆောင်ဖက်များကိုတံပိုးထားလျက်ချစ်လျက်ဂရုစိုက်လျက်ကိုရရှင်ဖျားသခင်ကိုရရှင်ဖျားသခင်လှုပ်ဆောင်စေတဲ့အရာများကိုတာ၍လှုပ်ဆောင်နိုင်တဲ့သူများဖြစ်စေပါမည်ကြောင့်သာသမီတို့ဆုတောင်းပါတယ်ကိုရရှင်ဖျားသခင်ဒီနေ့အသင်းတော်အနေနဲ့လည်းနှွေးနေသေးတဲ့နေနှွေးနေသေးတဲ့အသင်းတော်များရှိတယ်ယုံကြည်သူများရှိပါတယ်။ဖျားရှင်ဒီနေ့သာသမီရဲ့ယုံကြည်ခြင်းဟာတောက်လောင်သောယုံကြည်ခြင်းကိုရောဘက်မှာအားကြီးသောယုံကြည်ခြင်းယောနှောခြင်းမရှိနှွေးနေတာဟိုမရောက်ဒီမရောက်မဟုတ်ပဲနဲ့ကိုရရှင်ဖျားသခင်ရှင်းရှင်းလင်းလင်းနဲ့ကိုရောကိုဖတ်ရမ်းပြီးမှကိုရောကိုဖတ်တွယ်ပြီးမှဒီလောကမှာကြုံတွေ့ရသောအခက်အခဲများကိုကိုရောအားဖြင့်ရင်ဆိုင်ကြုံတွေ့နိုင်တဲ့အခွင့်ရင်ဆိုင်ကြော်လွှားနိုင်တဲ့အခွင့်ကိုကိုရရှင်ဖျားသခင်ပေးသနာတော်မူပါကိုရောဖျားသခင်ဟာသားသမီးတို့ကိုခွန်အားနဲ့ပြည့်စုံစေသောဖျားသခင်သားသမီးရဲ့လမ်းခီးကိုဖြောင့်စေသောဖျားသခင်သားသမီးတို့ရဲ့အနာဂတ်ကိုတည်လျက်
တမွေနေတိုင်းအသက်ရှင်တဲ့အသက်တာကိုလည်းကိုရရှင်ဘုရားသခင်ဟာတံပိုးချပြီးမှကိုရရှင်ဂယုစိုက်တော်ဘုရားသခင်ဖြစ်ကြောင်းကိုသိပြီးတော့အသက်တာများကိုဆက်ကတ်တော်ယုံကြည်သူရောက်ချစ်စီတိုင်းဖြစ်စေပါကိုရရှင်တမွေရဲ့အဝင်းချင်းမှာတမွေအသင်းတော်ထဲမှာကိုရောဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုနားထောင်နေဆင်ကျင်တဲ့သူတွေများများစွာရှိလာတဲ့ကြောင့်ယေရှုတင်တယ်။ဤနှုတ်ကပတ်တော်ကိုဝေငှနေသောဆရာဆရာမအရောက်ချင်းစီတိုင်းပေါ်မှာလဲကိုရောရဲ့တန်ရှင်တော်ဝိညာဉ်တော်ကိုသွန်လောင်းပေးဖြင့်ကိုရဲ့စစ်မှန်သောတမန်တော်ကိုဝေငှသွန်သင်နိုင်တဲ့ခွင့်ကိုပေးသနာတော်မူပါ။ဒါသမီးတို့အရောက်ချင်းစီတိုင်းကိုကိုရောကွယ်ကားတော်မူပါ။မေစာပရောဖက်များလက်မှတ်ကိုရရှင်ဘုရားသခင်ကွယ်ကားပါ။မဟုတ်မမှန်သောရေရောထားသောနှုတ်ကပတ်တော်ရောင်ဆောင်သောစကားများနောက်ကိုမလိုက်ပဲနဲ့ကိုရရှင်ဖျားသခင်ရဲ့စစ်မှန်တဲ့တမန်တော်ကိုလိုချင်သောနှလုံးသားများတိသောနှလုံးသားများမိမိကိုယ်တိုင်ကိုရောနဲ့မိသားရဖွဲ့ပြီးတော့မှတိဆောက်သောယုံကြည်သူအသက်တာများဖြစ်စေပါမည်ကြောင်းသားမျိုးဆုတောင်းပါရယ်ကိုရရှင်ဖျားသခင်ဒီနေ့အသင်းတော်ကြောင့်မလို့နာကျင်ခြင်းဝေဒနာခံစားနေရတဲ့လူပုဂ္ဂိုလ်မိသားစုဝင်ဒီကောင်မအရောက်ချင်းစီတိုင်းကိုတတိယပါတယ်။ကိုရရှင်သားသမီးတို့အသင်းတော်မှကိုရောစကားကိုနားမထောင်ပဲကိုရောကိုလိလူရှုပြီးမှကိုရောရဲ့အလိုချက်လူအလိုဆန္ဒကိုလှုပ်ဆောင်ပြီးတဲ့အခါနာကျင်ခြင်းဝေဒနာတွေကိုပေးမိတဲ့အခါများအတွက်ကိုရရှင်ဖျားခင်သားသမီးတို့ကိုခွင့်လွှတ်တော်မူပါ။ဖျားဖျားရှင်ဤဝေဒနာဒဏ်ရာများကိုအသင်းတော်ကနေပြန်လဲပြီးတော့မှတတ်သားခြင်းပေးနိုင်သောအခွင့်ကိုရရှင်စီမလာတဲ့ငြိမ်သက်ခြင်းဝမ်းမြောက်ခြင်းမျှော်လင့်ခြင်းနဲ့ပြန်လဲကုသပေးနိုင်တဲ့အခွင့်ကိုအသင်းတော်အားပေးသနာတော်မူပါကိုရောကိုရရှင်ဒီနေ့မြန်မာနိုင်ငံရဲ့ဒုက္ခဆင်းရဲတွေအမျိုးမျိုးကိုကြုံတွေ့နေရတဲ့ကာလမှာဒါကြောင့်အသင်းတော်ဟာကိုရရှင်ဖျားသခင်ကုသပေးတဲ့အတိုင်းပဲပြန်လဲကုသပေးနိုင်တဲ့အခွင့်ကိုယ်တော်တိဆောက်တကယ်တော့ပြန်လည်တိဆောက်ပေးနိုင်တဲ့အခွင့်ကိုရရှင်ဖျားသခင်ပြုပြင်တကယ်တော့ပြုပြင်ပေးနိုင်တဲ့အခွင့်ကိုကိုရရှင်ဖျားသခင်တာ၍ပေးသနာတော်မူပါဒီနေ့ဒုက္ခဆင်းရဲရောက်ရှိနေသောနေရာများစစ်ဘေးဒုက္ခရောက်ရှိနေတဲ့နေရာများမှာအမှုတော်ဆောင်နေတဲ့အမှုတော်ဆောင်ဆရာဆရာမများအတွက်ဆုတောင်းပေးတယ်အသင်းသားများအသင်းသူများအသင်းတော်တစ်ခုလုံးအတွက်ကိုဆုတောင်းပေးပါတယ်ဖျားဖျားရှင်သူတို့ကိုရှိတဲ့နေရာမှာကိုရောရဲ့နှုတ်ကပတ်တော်အဖြစ်ခွန်အားပေးခဲ့သူတို့ရဲ့နာကျင်ခြင်းသူတို့ရဲ့ခံစားချက်တွေကိုလည်းကိုရရှင်မြင်တယ်ကိုရရှင်သိချောင်းကိုကိုရောမြင်တွေ့ခံစားရစေတော်မူပါဒီအပြင်သူတို့ရဲ့အထဲမှာအသက်ရှင်သောနှုတ်ကပတ်တော်အဖြစ်ကြံဘေးပဝင်းခြင်းမှာရှိသောကိုရရှင်ဖျားသခင်ကိုမသိသေးသောသူများကိုရောကိုသိလာနိုင်တဲ့အခွင့်ကိုရရဲ့မြတ်တာတော်ကိုဒီကေပဲစစ်မှန်စွာခံစားရတဲ့အခွင့်ကိုဖျားသခင်ပေးသနာတော်မူပါဒီနေ့ကိုရောငွေကြေးပိုင်းဆိုင်ရာလိမ့်လေလှည့်ဖျားမှုများများစွာရှိနေတဲ့အထဲမှာသာသမီးတို့အသင်းတော်မပါရပါမည်အကြောင်းဆုတောင်းပါတယ်သာသမီးတို့အသင်းတော်ဟာငွေကြေးပိုင်းဆိုင်ရာမှာတော့၎င်းပေးကမ်းဖို့ရန်အတွက်လှုပ်ဆောင်သောအရာမှန်သမျှအတိုင်းမှာလိုအပ်တဲ့သူတွေလက်ထဲကိုစစ်မှန်စွာနဲ့တစ္ဆာရှိစွာပေးကမ်းနိုင်တဲ့အခွင့်ဒီကဲ့သို့မတရားသောအမှုအရာလိမ့်လည်းလှည့်ဖျားခြင်းများမှကိုရရှင်ဖျားသခင်ကွယ်ကာပေးပါမည်အကြောင်းဒါဆိုအသင်းတော်အတွင်းမှာလှုပ်ဆောင်နေတဲ့သူအယောက်ချင်းစီတိုင်းကိုလည်းကိုရရှင်ဖျားသခင်ကွယ်ကာမဆတော်မူပါခွန်အားပေးသနာတော်မူပါရှင်လင်းသောအခွင့်တစ္ဆာရှိသောအခွင့်ကိုလည်းကိုရရှင်တာ၍ပေးသနာတော်မူပါဖဖျားရှင်ဒီနေ့သားသမီးရဲ့အသင်းတော်မှာမိသားစုဝင်များများစွာပါဝင်ပါတယ်။အသီးသီးသောမိသားစုထဲမှာပြဿနာများရှိပါတယ်။ကိုရရှင်ဤပြဿနာများကိုလည်းကိုရောသိပါတယ်။အိမ်တော်မိသားစုထဲမှာမိခင်ဖခင်အတွင်ထဲမှာတော့၎င်းသားသမီးနဲ့မိဘများကြားထဲမှာတော့၎င်းမောင်နှမတွေကြားထဲမှာတော့၎င်းဆွေမျိုးမိသင်္ကာရများကြားထဲမှာတော့၎င်းဖြစ်ပျက်နေသောမကောင်းသောအခြေအနေမကောင်းသောဝိညာဉ်စိုးတို့၏နှောက်ယှက်ခြင်းမကောင်းသောအရာများရဲ့လောဆောင်ခြင်းများကိုလည်းယေရှုခရစ်တော်၏နာမ၌ဖယ်ရှားပါれကိုရရှင်ဖျားသခင်အကောင်းဆုံးပြန်လဲတင့်မြတ်နိုင်တဲ့အခွင့်ကိုကိုရရှင်ဖျားသခင်ပေးသနာတော်မူပါဖဖျားရှင်ဒီနေ့အိမ်တော်ဦးစီးများဆုံးရှုံးရသောသူများရှိတယ်တဦးတည်းဦးဆောင်နေရတဲ့သူများရှိပါれကိုရောဤသားသမီးအယောက်ချင်းစီတိုင်းကိုလည်းကိုရရှင်ဖျားသခင်တိဆောက်တော်မူပါခွန်အားပေးသနာတော်မူပါကိုရရှင်သားသမီးတို့အသင်းတော်ရင်ထဲမှာကိုရောမကြိုက်တဲ့အရာတွေကိုလောဆောင်ပြဖောက်ပြန်ခြင်းအမျိုးမျိုးနဲ့အသက်ရှင်နေသောသူများအတွက်လည်းဆူတောင်းနေကိုရရှင်သားသမီးတွေအသက်တာများကိုကိုရရှင်ဖျားသခင်ပြုပြင်တော်မူပါမှန်သောလမ်းကိုပြန်လည်ရောက်ရှိနိုင်တဲ့အခွင့်ကိုပေးပါအပြစ်ဒုစရိုက်ကိုယွန်ရှာသောနှလုံးသားကိုကိုရရှင်ဖျားသခင်ဝိညာဉ်တော်အဖြစ်သားသမီးတွေရရှိလျက်သိရှိလျက်ကိုရောကြိုက်တဲ့အသက်တာမျိုးနဲ့အသက်ရှင်နိုင်တဲ့အခွင့်ကိုကိုရောပေးသနာတော်မူပါဖဖျားရှင်သားသမီးတွေဆူတောင်းတဲ့အခါမှာကိုရောဖျားသခင်တည်ဆောက်တော်မူသောအသင်းတော်ကိုရောရှင်ဖျားသခင်ဆက်လက်ခွန်အားပေးတော့မယ်အသင်းတော်မြန်မာနိုင်ငံအတွက်အလင်းကိုလင်းစေမယ်အသင်းတော်ဖြစ်တယ်ဆိုတာကိုယုံကြည်ကိုးစားလျက်မြန်မာနိုင်ငံမှာရှိသော
ကျင့်ချင်းအမင်္ဂလာများမြန်မာနိုင်ငံကိုအုပ်စိုးနေသောမကောင်းသောဝိညာဉ်စုံမှနဲ့ဆိုမကောင်းတဲ့အရာအလုံးစုံကိုယေရှုခရစ်တော်၏နာမ၌သာသမီတို့ဖယ်ရှားပါれတာခင်တို့ကြွေးကြော်ဝန်ခံပါれယေရှု၏နာမ၌ဤအရာများဟာပျက်စီးပြီးမြန်မာနိုင်ငံဟာလွတ်မြောက်သောနိုင်ငံမြန်မာနိုင်ငံဟာချုပ်နှောင်ချီနှောင်ခြင်းများမှလူငယ်ချမ်းသာခွင့်ကိုရရှိသောနိုင်ငံဖြစ်ကြောင်းကိုယေရှုခရစ်တော်၏နာမ၌သာသမီတို့
ရှာသောနိုင်ငံကိုရောကိုမျက်မှောက်ပြုသောနိုင်ငံကိုရောကိုလျှို့မရှုဘဲနဲ့ကိုရောကိုတံပိုးချလျက်ကိုရောကိုရိုသေခြင်းနဲ့အာကိုရောကိုချစ်လျက်ကိုကိုွယ်သောနိုင်ငံဖြစ်စေပါမည်အကြောင်းတပိုင်းသောသာရသခင်ရှုခရစ်တော်၏နာမ၌အလုံးစုံရိုသေစွာဆုတောင်းဆက်ကအထာပါ၏အာမင်ဖြစ်ချိန်မှာတော့ကျွန်တော်တို့ဓမ္မသခင်399ကိုတူတူပဲဒီဆိုရင်းနဲ့စီဝေရိုသေကြပါစို့ဆောင်းထင်းတော်မူလိမ့်မည်ကျူချင်းကမစွမ်းနေတော့ဘုရားခင်ကြီးတည်ချည်ခရစ်တော်ယေရှုအဖြစ်တင်တို့ဤစိတ်ကလေးများကိုကွယ်ကဆောက်ရှောက်ပါစေတော့အနန္တတကူရှင်တော်ရာဘုရားဖြစ်တော်မူသောခမည်းတော်သားတော်သန့်ရှင်းသောဝိညာဉ်တော်ထံမှကောင်းကြီးမင်္ဂလာညင်တည်ချည်နဲ့ဆုကျေးဇူးပေါင်းတော်သည်ဒီနေ့ကိုရိုရှင်၌ဝိပုကိုကိုနေကြတဲ့ဆုတောင်းနေကြတဲ့ကိုရိုရှင်၌တည်နေကြတဲ့ကျွန်တော်ကျွန်မတယောက်စီလိုပေါ်နေတယောက်ကြီးကာလစင်တော်ရာတည်ရှိတည်နေပါစေတော့Amen. God bless you all.